Asenia, Asenia, Abameia, Abameia, Majansa, Manasena, Engalma, Dona Ravananda, Ne, Loma, Ozo, Yizona, Mugedo, Yasavyam, Ara, Longetum, Yasa, Vilagong, Dumarigong, Vinyagong, Vimodigong, Vimodi, Nyanadadanagong, Yizona, Mugdaja, Luna Yama Badawa Bauno Yi Buzo Atungo Kano Murai Bedo Miaswabhyam Araham Vadra Nindagwa Dathau Ngaya Gile Danye Jero Ma Kenwe Senjera Muvedo Miaswabhyam Araham Lova Dhoza Moha Sajira Kileta Yanurogo Beta Domu Jiro Miaswabhyam Araham Samrajai Daukandogo Chopya Domu Jiro Miaswabhyam Araham Nyamao Nyakwe Ajinkate Senjaye Sekwaya Majiro Mudo Miaswabhyam Tama tamura, isa leva kabino diarogo, duva tam nime kame, uranya ho swami, sozang pushyaga, mangazwa diramu vido, nyaswavya, vija sarana tampano, vija nido nyandu doma, nyandu shiba, Sarana nido achika jindiya dhsangha varo ni jizono muvido nyaswabhyam. Rugato tatvaro as ajo miyajam humano sgaga ngoda nyasura murabhido nyaswabhyam. Rugato magin sithyas jindiya muvyadhi gongswa swajin gongswa chichin shiro. Uvedo miaswabhyam. Loga viru, loga yejao ya lonzongo. Akosin zinyena uvedo miaswabhyam. Anodoro amin miasong chito zila gong, zamari gong, benya gong, vimodi gong. Vimodi nyena tatna gong no ne, jizo no mudo jao. Logara lonai amyemyasong pshita muvedo miaswabhyam. Uritata mataradhi. Genye leima tinyati mashijyade madhiwadeyek. Soma beraito pogoroha. Genye leima tinyati wa chochaong. Soma tondena murabhedo miaswabhyak. Nodra buritata mataradhi. Sumaraita bhugaroha nyunjya tondim. Bhevin sumamunai. Adumashi amyasam chitamuvedo miaswabhyam. Kathariwamnudanam. Chandaya jyam langa nyunjya. Sumara murayue lunadoi. Siyamyasi chitamuvedo miaswabhyak. Bhūrā dhyālaṁ zhāṅgō kōṁ pīrā mūvēdā nyāsvāryāṁ. Bhagavā bhūnā nāna kāna nāna nyāna nāna dhākūrā nāna rūne lōngā ātāṁ jīdhāna mūvēdā nyāsvāryāṁ. Rānsa jīdā kūpādā gōnā sēpādā gōnā nāndā gōnā jīdhūrā bāṁ rūne. Jizona mūdā tato tinsya tabinyu miyaswabhyāgu. Yadirādi yodhi miyāno leo moye. Shikho pūsā pūmyamālaya karavāi miyaswabhyā. Ānu, Ānu, Ānu. Bhagavātā miyaswabhyādi ekhāto hojātā. Dhammo dhyāra di dvathā dhā gilita nyayam kaṁma māngāṁ svā hoātā dhyāra miyā pāvirgāṁ.
တဏိတိကောကျင့်ကြံအာထုတ်လင်မျက်မှောက်ကိုယ်တိုင်တွင်မြင်နိုင်သောတရားတော်မြတ်ပါပေတကားကာလီကောအချိန်ခွင့်မဆိုင်လင်ပဲအသင့်လည်းငင်းချက်ချင်းကျုပ်ပေရသောတရားတော်မြတ်ပါပေတကားအေဟိပါတိကောလာပါကြည့်လဲပါလာပါကြည့်လဲပါဟုကျင့်ကြံအာထုတ်ရန်ဟိမံတိုက်တွန်းတိုက်တော်တရားတော်မြတ်ပါပေတယ်။ပါဏိကောမိမိသာနာ၌တည်အောင်ကျင့်ဆောင်တိုက်တော်တရားတော်မြတ်ပါပေတကား။ဝိသတံဝိဒါဘဝိညူဤတရားမြင်သိသည့်ဉာဏ်ကြီးရှိပါအရိယာများသာလျှင်ကိုတရားနှင့်ကိုအတိအတိသိမြင်ခံစားရသောတရားတော်မြတ်ပါပေတကား။ဝါခါဒအစရှိသောဤဂုံတော်၆ပါးနှင့်ပြည့်စုံတော်မူသောမဲ့လေးပါးဖူလေးပါးနိဗ္ဗာန်ပရိယအပြင်ဆယ်ပါးသောတရားတော်များကိုဘုရားရည်တော်သည်ယောသိမြန်တို့လည်းအုံမိုး၍သိခိုးပူဇော်ဖူးမြော်မှလျော့ကြတော်ပါ၏ဘုရားသာဓုတော်မြတ်စွာဘုရား၏တာဝကသံဃောတတိသာပေါင်းသံဃာတော်သည်သုပတိပန္နောလောဘရောဒာမောဟကင်းကြောင့်သီလသမားတွင်ပညာကျင့်ကောင်းကိုကောင်းစွာကျင့်တော်မူသောသံဃာတော်မြတ်ပါပေတကားဥသုပတိပန္နောကိုနှုတ်စိတ်ထားကောက်သုံးမကင်းအောင်ကြောင်စင်းမှန်ကန်စွာကျင့်တော်မူသောသံဃာတော်မြတ်ပါပေတကားညာယပရိပန်တော်ဆင်းရဲငြိမ်းရန်နိဗ္ဗာန်လိုငါအသင့်လျော်စွာကျင့်တော်မူသောသံဃာတော်မြတ်ပါပေတကားသာမိစိနိဗ္ဗာန်တော်သူများကပြုသည်ယိုလေမှုနှင့်သင်နှင့်ထိုက်တန်အောင်ကျင့်ကြံတော်မူသောသံဃာတော်မြတ်ပါပေတကားအာဟုနေယောအယဝိမတော်လဲဆောင်းလာ၍ပေလူပူဇော်၌ပေလူဒီကိုခိုင်းယူတော်မူ၌သောသံဃာတော်မြတ်ပါပေတကားအာဟုနေယောချစ်မြန်တော်အာသည်ဧဝေမြတ်အတွေ့အထုပြုပြင်ထားသောစာကောင်းသောဖွဲ့များကိုတော်လဲပေလူပူဇော်၌ခိုင်းယူတော်မူ၌သောသံဃာတော်မြတ်ပါပေတကားအဂိနေယောနောင်တမလွန်လောက၌ကောင်းကျိုးရမည်ဟုယုံကြည်၍ပေလူသည်ကိုခံယူတော်မူ၌သောသံဃာတော်မြတ်ပါပေတကားအင်းဇလိကရဏီယောကောင်းကျိုးချမ်းသာမှန်စွာရမည်ဟုယုံကြည်မျှော်ကိုလျက်လက်အုံမိုး၍ရှိခိုးလိုက်သောသံဃာတော်မြတ်ပါပေတကားအနုတ္တရံပုညခေတံလောကတာကောင်းမှုမျိုးကိုစိုက်ပျိုးရန်လုံးဟာတတ္တဝါပေါင်းဤအကောင်းဆုံးလေယာမြေဖြစ်တော်မူသောသံဃာတော်မြတ်ဗဗေတကသုပတိပန္နာအစရှိသောဤကိုယ်ပါသောဂုဏတော်နှင့်ပြည့်စုံတော်မူသောမေကတံပုဂ္ဂိုလ်၄ပါးဖလတံပုဂ္ဂိုလ်၄ပါးအပြင်ရှစ်ပါးသောအရိယပုဂ္ဂိုလ်ပေါင်းသံဃာတော်မြတ်ကိုတရားရည်တော်သည်ယောသိညာတို့လည်းအုံမိုး၍သိခိုးပူဇော်ဖူးမြော်မှန်လျော်သရောပါ၏အရှင်ဖုရားသာဓုသာဓုသာဓုဗုဒ္ဓသောဘဂဝါဘောရယဓမ္မံဒေသေတိသောဘဂဝါကျွန်ုပ်တို့များ၏အာထာကိုယ်ဝေရာစီဖြစ်တော်မူသောထိုမြတ်စွာဘုရားသည်ဘုရားသစ္စာလေးပါးအမှန်တရားကိုပိုင်းခြားထင်ထင်သိမြင်တော်မူပြီးဖြစ်၍ဘောရာယတ္တဝါများကျွန်ုပ်တို့အားလည်းအလားတူပင်သိမြင်ကြပါစေခြင်းကြောင့်ဓမ္မံသစ္စာလေးရန်တရားမှန်ကိုဧသည်ဒီကရုဏာရှင်သောပညာအပြင်ဟောကြားတော်မူခဲ့ပါပေ၏ဓမ္မဂဝန္တံသတ္တောတင်ရှာထိုမြတ်စွာဘုရားကိုအဟံကျွန်ုပ်သည်
ဝနာမိယောဇေမြနိုးလည်းမို့၍ရှ िख ောပူဇော်ပါ၏အရှင်ဘုရားသာဓုဒန္တောဘောဘဂဝါဓမ္မထာယဓမ္မံဒေဝတိဘောဘဂဝါကျွန်ုပ်တို့မြတ်ဤအတာကိုဝေယစီဖြစ်တော်မူသောထုံမြတ်စွာဘုရားသည်ဒန္တောမြင်ကြတွေ့ရာကြံပြီးရာမကိလေသာညစ်ကြေးကင်းစင်ဝေးလျက်ယဉ်ကျေးတော်မူပြီးသည်ဖြစ်၍ဓမ္မထာယတတ်တော်များကျွန်ုပ်တို့အားလည်းအလားတူစွာဣလေသာညေကျေကင်းစင်ဝေလေယင်ကြီးကြပါစေခြင်းအကျိုးငါဓမ္မံယင်ကြီးစေယံတရားမံကိုဒေသေတိကရုဏာရှိသောပညာအဖြင့်ဟောကြားတော်မူခဲ့ပါ၏ဓမ္မဂုဏ်တံသတ္တတင်ရှားထုံမြတ်စွာဘုရားကိုအာကျွန်ုပ်သည်ဝနာမိယောဇဉ်မြတ်သောလက်မိုး၍ရှိခိုးပါ၏အရှင်ဘုရားသာဓုသာဓုသာဓုဗန္တောတောဘဂဝါသမထာယဓမ္မံဒိသိတိတောဘဂဝါကျွန်ုပ်တို့မြတ်၏အာထာကိုဝေယစီဖြစ်တော်မူသောထုံမြတ်စွာဘုရားသည်ဗန္တောသာရသာရအလုရှားကင်းလျက်ငြိမ်သက်ငြိမ်ရမှုပြီဖြစ်၍သမထာယတတဝများကျွန်ုပ်တို့အားလည်းအလားတူစွာငြိမ်သက်ငြိမ်ကြပါသည်ခြင်းကြောင့်ဓမ္မငြိမ်သက်စေရန်တရားမှန်ကိုတေတိတီကရုဏာရှိသောပညာအဖြင့်ဟောကြားတော်မူခဲ့ပါ၏ဓမ္မဂွန်တံတတောတင်ရှားထုံမြတ်စွာဘုရားကိုအာကျွန်ုပ်သည်ဝနာမိယောဇေမြန်တို့လက်မိုး၍ရှိခိုးပူဇော်ပါ၏ရှင်ဘုရားသာဓုသာဓုဒိဏောသောဘဂဝါတရဏာယဓမ္မံဒေသေတိသောဘဂဝါကျွန်ုပ်တို့မြတ်၏အာထာကိုဝေယစီဖြစ်တော်မူသောထိုမြတ်စွာဘုရားသည်ဒိဏောဩဃာလေဗျာသန္တရာဤဟောမကံရောက်နိဗ္ဗာန်ပေါ့အောင်ကုမြောက်တော်မူပြီသည်ဖြစ်၍တရဏာယတတ္တဝါများကျွန်ုပ်တို့အားလည်းအလားတူစွာကုမြောက်ကြပါစေခြင်းကြောင့်ဓမ္မံကုမြောက်စေရန်တရားမှန်ကိုဒေသေတိကရုဏာရှိသောပညာအပြင်ဟောကြားတော်မူခဲ့ပါ၏ဓမ္မဂွန်တံသက်တော်ထင်ရှားထုံမြတ်စွာဘုရားကိုအာကျွန်ုပ်သည်ဝနာမိယောဇဉ်မြတ်သောလက်မိုး၍ရှိခိုးပူဇော်ပါ၏အရှင်ဘုရားသာဓုသာဓုပရိနိဗ္ဗာန်တော်သောဘဂဝါပရိနိဗ္ဗာန်ယဓမ္မံဒေသိတိသောဘဂဝါကျွန်ုပ်တို့မြတ်၏အာထာကိုဝေယျစေဖြစ်တော်မူသောထုံမြတ်စွာဘုရားသည်ပရိနိဗ္ဗာန်တော်ကိလေသာခတ်သိမ်းအလုံးစုံငြိမ်းချမ်းသည်ဖြစ်၍ပရိနိဗ္ဗာန်ယသတ္တဝါများကျွန်ုပ်တို့အားလည်းအလားတူစွာကိလေသာခသိငြိမ်းကြပါစေခြင်းအကျိုးငါဓမ္မံကိလေသာငြိမ်းရန်တရားမှန်ကိုတေသေတိသုနာရှိသောပညာအဖြင့်ဟောကြားတော်မူခဲ့ပါ၏ဓမ္မဂွန်တံသက်တော်ထင်ရှားထုံမြတ်စွာဘုရားကိုအာကျွန်ုပ်သည်ဝနာမိယောဇဉ်မြတ်သောလက်မိုး၍ရှိခိုးပူဇော်ပါ၏အရှင်ဘုရား